ဒီနေ့သာသနာတော်နဲ့2005ရာ62ခုနှစ်မြန်မာရဲ့ဝါဟာကောသတက်ကြဲ့2003ရာ82ခုနှစ်ပြင်းကျော်လာပြီကျော်25ရက်နေ့ခရစ်နှစ်2014ခုနှစ်အောက်တိုဘာလ25ရက်နေ့ကချင်ပြည်နယ်မြေကြီးနားမြို့ မြို့ကျတိသံသာသနာဓမ္မဗိမ္မာန်တော်ကြီးအတွင်၌ကချင်ပြည်နယ်မြေကြီးနားမြို့နယ်အမှုပြုလျက်မြို့နယ်အသီးသီးခြေရွာအသီးသီးရံခွက်အသီးသီးဒေသအသီးသီးကျောင်းတိုက်အသီးသီးတို့၌တရင်သောဆံပြောမှုလေတော်မူကြလျက် ပရိယပတိပသာသနာတာဝန်အပြာတို့ကိုကြိုးစားမဲ့ယောပွားများအထုတော်မူကြသည်။ဘင်္ဂါတော်အရှင်မြတ်တို့၏ဘုံရိပ်ကံဤမတန်၏ဩဝါဒရိတ်တို့ကိုခံယူပြီးမြို့မီမြို့ပါယံမီယပါယွာမီယွာပါနာယကလူချင်းမဲ့အပေါင်းတို့အားဥထိတ်တာပန်းစင်းလျက်ဆန္ဒကဆွမ်းအမအလူတကာအလူအမကြောင့်တကာကြောင့်အမဖရာတကာဖရာအမ ဓမ္မဒါနကုသိုလ်ရှင်ကြီးများပြကြတဲ့ကချင်ပြည်နယ်မြေကြီးနားမြို့မြို့တိတ်ကြီးကွတ်တဲ့အမတ်တရား49ခုနှင့်ဥညဝင်းဒေါသမြင့်ဝင်းဝင်းတောက်ကုံမာဆိုင်မိသားစုဦးအားဝါဒေါသစုစုအေဟာကနဲ့မြေကြီးနားမြို့နန်းဦးရေကဆက်နဲ့ရှူတောင်းမဲကုံဆောင်ဆိုင်မိသားစုနဲ့ ဥလာအောင်ဒနန်းစင်သက်ဆင့်စတုမြေကြီးနာနဲ့ဟာကမျိုးတို့ကနေပြီးတော့ဓမ္မဒါနမတိကာပြုလုပ်လျက်ယနေ့ရဝေတိတိမယောဂိတရံစေအပေါင်းတို့ပစ္စည်းလေးပါးကိုခံယူပြီးဝေယဝဆလူငယ်မောင်းမဲ့အပေါင်းတို့လောအားဒါနကိုခံယူလျက်နေ့စဉ်မပြတ်စင်ရင်ချမ့်မှတလို့အပ်သော ธรรมรันติมกุฏวิปัตตนาขนเยอดิฏฐานเนญญะอลุเตอลุเปอฉัยมัยมิญญ์อทุเตยาสกังวัจจิเอ6เยเหมี่ยวตอนนี้อิชายเหมี่ยวตอนนี้ปุญญะเนบาย4นายมา5นายเฉยติฮอจาอตอ นิทานวกตันยุคปาลิฏฐ์ปฏิสัตตมุปาทะขันธ์เนตัสสะตันยุคปาลิฏฐ์ขันธวกตันยุคปาลิฏฐ์เนตมะตังกณีปาลิฏฐ์เวทุติมะอัตถกตาเนมหาติกามหาตติปทานปาลิฏฐ์ทุกข์อเชกันฤทธิ์ฮอจะอตอ စေတ္တာနုပတ္တနာရှိပွားနေအလုံးတန်တရားတော်ဤတရားတော်ကြီးကိုမဟောကြားသိမိမနာကြားကြားသိမိတရားပိုင်းရှင်ပြတော်မူသောသုံးလောကထွတ်တာဗဗေညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်အာယုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညဉ့်ညာဖျားဖျား ဘုရားဤအလိုတော်ချက်ကျေးဇူးတော်ရှင်အရဟတတ္တဆုဖြစ်တော်မူသော
Moko seyado beyaji inyando utaima tabi hoja najama pileto jau. Seyado beyaji yeta tigondo mugeto mula nebya lenga saumbuku ninya piabya yeba buzo bi. Daya wen salai jaya om mula nebya ဒါတော့ဣရိယာပုတ်ဖြင့်စေချမ်းသာသလိုတိုင်းပြီးဟောကြားလက်တန်းတော်တရားဓမ္မများကိုအာယုန်တစ်ပါးစင်တော်ပဲဆက်လက်နာယူမှတ်တမ်းနိုင်ကြပါပြီ။တို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့အားလုံးတို့အမိပါညီကောင်မနမဆွေတော်မိတော်များဣဘဝဤခန္ဓာနဲ့ပဲ ตอดตาบะเมียนเมียนติจินเนสวยบดุนานาผุญยามาเลยเอยนานาพระพุทธเจ้าอะระเดรินานาผุญฉินเปลี่ยนเลยบดุสิทธิ์บดุชูยามะโอเคโอชินาพระพุทธเจ้าโดเรกมันเอกสารอะตริรังกุหะเตยะเยสิทธันตันยมิตันติมอกขันติมาระบันดนา အရဗျာရှင်ကိုရောင်မြတ်ကြီးရတဲ့သေးသေးချာချာဟောတာတဲ့ဖခင်ရဲ့တပည့်သားသာဝကကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာကြီးကလည်းသူများစိတ်အကဲခတ်ရတာဟုတ်တော်ရှိမဟုတ်တော်ရှိမှန်တော်ရှိမှားတော်ရှိကိုယ်စိတ်ကိုယ်အကဲခတ်ရတာဟာအမှန်ဆုံးပဲဒါကြောင့်အရှင်သာရိပုတ္တရာကြီးက ကိုယ်စိတ်ကိုယ်တာကိုယ်နိုင်အောင်ရှုကြစမ်းမှာကွယ်လို့ဖခင်ရှင်ကိုတော်မြတ်ကြီးရဲ့အလိုတော်ကြားအတိုင်းအသေးချာမှာကဲဘာကြောင့်လဲဆိုတော့ကုသိုလ်လုပ်တာပဲဖြစ်ဖြစ်အကုသိုလ်လုပ်တာပဲဖြစ်ဖြစ်ကုသိုလ်တွေအကုသိုလ်တွေပြုလုပ်ကြတယ်ဆိုတာဘယ်သူကြောင့်လဲလို့မေးရင်စိတ်ကြောင့်ဘယ်သူကြောင့်လဲစိတ်ကြောင့်ပါဗျာ မနောပုပ္ပင်္ဂမဓမ္မမနောတ္တဓမ္မမနောမယမနတာစေပတ္တန္တေနဘာတတိဝါကရောတိဝါတတောနံဒုက္ခံမနွေတိစာယဝအနုပါယိနိမနောပုပ္ပင်္ဂမဓမ္မမနောတ္တဓမ္မမနောမယမနတာစေပတ္တပဒုဋ္ဌေနဘာတတိဝါကရောတိဝါ တတနံဒုက္ခမနွေတိစက္ကံဝါဝဟတောပဒံ့ပါဠိမြန်မာလိုပြောလိုက်တော့အယားယာစိတ်ကဥဆောင်နေစိတ်တာရှင်သောဖရာဟောစိတ်တေနနေတေလောကစိတ်တေနပရိကတ္တတိအယားယာကာယကံနေစန္တန်ရတယ်ဝစီကံနေစန္တန်ရတယ်ဆိုတာလဲစိတ်ကြောင့်ပဲကွယ် กายกังวสิกังเนี่ยนุญญะเต็มมวยได้สรแล้วใส่จ่องมั้ยวันนั้นมากุตุสิกกะเลนี่จิปอนิมั้ยสรเนาะกายกังวสิกังมโนกันเนี่ยอเมนะนุญญะเต็มมวยนี่มาป้อพออกุตุสิกนี่เนี่ยปอลาบิให้สรแล้วอาจารย์แล้วกายกังวสิกังก็จันตันลารอดาบะเว้ยถ้าจังไม่รู้บะลุปกกุจิเว้ยปิ่นเนี่ยปิ่นเนี่ย
Belau buatu yaru kongtu anak bawa belau be usah bisi bocor wabi dah belau be komuni pasien belau be pamaroji ah belau be belau nama rejiji tu wenega kudo sena aku do sega julung lay dana demi ini dah tu ya kaya kang wosi dani ha chandani nunyan jisurap cila ya le lupa ya men no Hajam ya sahab ya syukuram ya jika anu bananan aku telanan damana anu badaya wayamo anu bananan mabie bodi do aku telanan damana aku do daya dogo anu badaya mabie bo awayamo cusa leca sama kowi badana adu dan lengama belauti temari di akau nidre belauti pinya ari kau nidre surago ti jenusye မဖြစ်သေးတဲ့အာဟုတုကိုမဖြစ်ပေါ်အောင်ဘလောက်ကာကွယ်နိုင်တယ်လဲဘလောက်တားဆီးနိုင်တယ်လဲဘလောက်ပြိပင်နိုင်တယ်လဲဘလောက်ပဲတတ်နိုင်တယ်လဲဆိုတာနဲ့ချင်ရလိမ့်မယ်လို့မှတ်ရမယ်နော်ခဲကောင်းပြီဒါဖြင့်တော့ကတောတာပါမြန်မြန်တည်ခြင်းဒိဋ္ဌိမြန်မြန်ဖြုတ်ရမယ်ဒိဋ္ဌိမြန်မြန်ဖြုတ်ခြင်းဘသူစိတ်ဘသူရှုမယ်ဘုရားဘာကြောင့်လဲဆိုအားလုံးကိုစိတ်ကဥဆောင်နေတာဖြစ်တဲ
tanama. Basically, we're polar, Pedama we popo po yogiru ye. Pelo asuga me popo re. Polare asuga mandam ya. Alulu pola dala achaun chula. Dale hobi dame no. Ara achaun chune chitti bidoma polare sik. Ara sika yogiru bidoma mara yogiru boiru tandama pshina ne sika. Say a jin shise kuba a che teya ne se daba lo bidama ma de lo so dare. Ara say a jet teya ne se daba de ma mesi lise po se lise. A mesi ne se po se ne se bong like the lise bo. Ara yogi do bumono ma mesi po se di leve ma bodi wabu. Ta bumo le le me hala no. Ara wibadana sik wibadana nyangali dauma akha alio swama pora. Pibye miyema dali pibye miyene nyango da wibadana nyang sik lukora ubya. Ara pibye mamiyene acheha wibadana nyang sik boye lahi. Kami yogiro boyiro tandama mes sik nese po sik nese go pobala meye. Ma boye pelak. Kutana poma ma bora doa shulu yabam la. Meow, Pella. Taka Mahago sing Nasenama Konaba Ruba Zan Tasangaba Arubazan Sanaba Bau Mahago Sanze Nasenama Konaba Ara Yoguru Zanimia Yaja Lai Tabi di Mahago sing Nasakonaba Yoguru Vinodanama Bordala My boy and Pella. Naga lese aku agak nasi kong panai dua cawu nasi kong, apa bina? Taka. Kama wasra se nasi nama liba ma. Kriya se shiba sura paya yahan dari tan nama be pora mulu pelak. Cawu nasi kong nasi ne bang no belau do. Kuna sanga, tinca baru guru ye. Kuna sanga. Ala kutana ma kriya sisra paya yahan dariya tanna ma web shita. Yogiro boyiro ya buduzene ya tanna ma kriya sisra chiyo tongsa mshiyo. Ala tija ma la kutana ma pshita seko kong shulu miyao. Seijin shisa gu ache teya nesada vasura ka. Alu alu no tanna ma pshita na inde. Yevong yena akolongo chongong tongta piyatara alu maame no. Kutana ma maporari kwa adali bipeta le. Namuna ma. I say the session, Marema. Hadi do ba, so that a payashin, do ya tanda madalin borese. Hadi do ba, so that payayan of danama borese, a kutana mama boya. To the araule pele. Pele do tayan ne said of Arema, yoguri, a connesenema chalogu, pele be so that a. Palau janama manudo. Listen and allow the janime. Anak jangan ada lisan yang ngalau tegang ni bidama.
Kudo agudo na sadi abian tuya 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 go pong lai te akama. Yogido boino te ke shuya me ashugan te ya di sik e jina ma te chan chilai te akajara ma. Sedan nubadana ashugan te ya te se na ma toma. Sedoma be shidore. Sedan nubadana ashugan te ya alung banabalo. Sedoma. Ara sadong ba ma yogiro abie ede ga ngaya abie ede ga abie ede sura ga abie nga ayong dine tak biro ma pola lu asin ata ana aya da dwiti saya sura di ayong nga ba khana kure ga la khana ye pin ba ga la aku bonyi ye daya atan go ga yogiro khana ye pin ba ga ba li Hai, dia tanya aku awal yang leh sudah diasing halah, karena leka lah, karena pembagala. Mada bi, diasing leka lah, karena ya pembagala. Ada ngalah, karena ya pembagala. Muda anak, nanda anak ngalah, karena ya pembagala. Apa no? Apa yang ngah ayun ini tak bila ma pola lu apa yang, pipi pilih lu ada. Tadang barat le, apa yang ada, apa yang ngah ayun ini tak bila pola le semulu apa yang se. Pipi bielu ede, pang lai do, apie ede, bane yau le, ngayau, ai ngayau ga bari le so ye, nyeze, ho apie ede bane yau, ho atue ede ga, chau yau, atue ede ga, ho atue ede chau yau suraga, atue suraga, hari yau wutu gubiora, atue suraga. Hariya wutu suraga nalong tui kong nung shida niya. Pi biola mesolo shida kana go asai bai na biola meso yin chai mo. Yin chai sura nalong tui kong nung shida niya ma. Yogiro bonyiro di hariya wutu go mi biro ma pshite sai. Arago atuin suraga hariya wutu. Ari hariya wutu sura tui kong nung shida nalong tui po ari niya go mi bi pshite sai go. Atuin sei lu kore, ari sei di galebe, pibi bielu ede, pibi bielu, kajang ba ede lemiro, atuin ede chau yao, atuin ede beniale, ara atuin ede chau yao ga bari le suye, loba sei, toda sei, moha sei, a loba sei, a toda sei, tui to chan si sei. Alaba se ada dasin, tuh itu jansi sesu itu mah, yogi itu bonyi itu mah, tuh ini dek apa nih yau le? Ah, caya. Ada laba se, doa se, moha se, alaba se, ada dasin, tuh itu jansi se. Oh, tuh ini dek soaga, hari ya wutu, tani meno, tani biaya, nalong tuh ekonomi si dek niya. Tani biar ini jinjak, apa ini? Pabelu dalam sembilan tu, poya tanah guti ma yogur wibat rasu lu ya ma bo. Kedan loba se guna pukul dua sulu ya ba mula, lema dua sulu ya ba mula, cerang ma dua sulu ya ba mula, ni aku. Ada banyak sih guru menjadi hajar muda geraga, kaya nubatana, wirna nubatana, seida nubatana, dhamma nubatana, suruma. Tadi berantai ya benar-benar. Ada amianan tadi dah wa, amianan tadi dah wa. Kuka kaya nubat na yoye pibya go shubi lo ma, pibya miamong somra nebango wansan na dah wa ro. Tercampur kuka tu ya saya alat sah sejat nubat na go shubau. Mesu ni amar lo tuan jolo, meow. Alat jolo meow ya. Oplai. Tercuma ro pemembaman sensen ya ya go doga kami cema dana daya ya ma. แต่ช่วงนั้นตัวเองลายเนี่ยแต่ยังบ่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 ช่วยไม่เนี่ยทุกขับรีบร้าเข้าบ้านเมียฉันยังตาตาลิจิมีดอมามีมีสันสันเดียรู้ยากอะไรปกุลเลยล็อกกับมามีจิมิชูราชีนะกูลุมาทารันเป็นแม่แม่เส้นเส้นเย่เย่ไม่จริงอย่างนั้นไม่รู้จริงยังไงมาว่าดูตัวเปลี่ยนเลยอ่ากูก็รับบ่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 เลยเนี่ยกูเสียกูก็ไม่ได้เนี่ยกูสาดีอาเบียนกูเสียเนี่ยใกล้หนีบีดอมา Chanyan Dada Jin,
အဲ့တော့ကိုရတယ်လို့သူကစဉ်းစဉ်းရဲရဲပမ်ပမ်ပမ်ကျင်တာမင်းတလောက်ပမ်ပမ်နေမှာတော့မင်းတို့ဒီလိုမထားတဲ့ချက်နေမှာတော့ဘယ်တရားတို့ရမှာလဲကွာလို့သွားပြောလို့လဲမင်းဟာအဲ့တော့လင်းနန်ဓာတ်တသမတ်ထဲပဲသွားတယ်ဆိုတာကပရိယတ်တိအားနည်းတဲ့ပုဂ္ဂိုလ်တွေမှာတော့တူတက်တာလောက်ပဲသူသွားမှာပဲနိဗ္ဗာန်လင်းနန်ဓာတ်တွေပဲဒါဆိုဒါတခုပဲကျန်တဲ့ဟာသူမဝေဖန်တတ်ဘူးအဲ့တော့ဒ
ပြီးတော့အရိပရိယတ်တွေကျွမ်းကျင်တဲ့အတွက်ကြောင့်သူကတတိပဒံ၄မျိုးလုံးရဲ့ရှုနိမ့်မှန်နေရှုပုံမှတ်ပုံရှုရှုွက်တွေကိုလည်းချက်ချန်နဲ့နောက်သူကပိုင်ပိုင်နဲ့နဲ့ထိထိမိမိနားလဲတယ်တိတယ်သဘောပေါက်တယ်ရှုတတ်မှတ်တတ်တယ်ဒါကြောင့်မလို့လည်းသူကဖို့ဖို့ရရပြောနိုင်စုံနိုင်တာပေါ့ဒါကြောင့်ဘုရားတို့မဟာစီဆရာတော်ဘုရားတို့ဆိုတတိပဒံ၄၄ပါးလုံးဟောသွားတယ်မဟုတ်ဆိုတော့ဘုရားတို
ပြည့်ပြည့်စုံစုံဟောသွားတယ်။ဘာကြောင့်လဲဆိုတော့ပရိယတ်တိကျွမ်းကျင်လင်မာလို့ပါ။ဟုတ်လား။အဲ့တော့ဒီသူတော်ကောင်းကြီးတွေကလည်းပရိယတ်တယ်လည်းတတ်တယ်။ပฏิပတ်တိလည်းတတ်တယ်။ခန္ဓာပေါ်လည်းညာရောက်တယ်။စာပေလည်းနှံ့ဆက်တယ်။ဟုတ်မလား။အဲ့တချို့ကြတော့လည်းစာမတတ်ပေမဲ့လည်းခန္ဓာပေါ်ညာရောက်သွားတဲ့ပုဂ္ဂိုလ်လည်းမရှိဘူးလား။ဒါပြန်စာမမတတ်ကိုမတတ်ဂဟကင်းပြတ်သည်တဲ
ตัวตอนแล้วไปซาบิปริยะมัตตะเป็นมาเจตุศีญีเนี่ยขันธ์5ก็บ่ายောက်ตัวแล้วだจังสัมมัตตะโกมัตตะกะหะกินปัดติเนี่ยอะแล้วดิเจตุศีสรบยายนี่ยะชุนิมัตนี่ก็เปลี่ยนชื่อได้ไอ้ครั้งจ้ะตะตมะแท้เว้ตูตวางแก่ได้ลั้นจองตามเว้ตูอ่องเมียนแก่ได้ลั้นจองตามเว้ตูยูยูตาตาเว้เตียปะตัวเลยตูติดาเว้ตูเตียปะตัวล่ะตูชอกแก่ได้ลั้นเซียนตามตูยะสยายเนี่ยตูกรรมฐานเนี่ยตูไก่ลุ ตุยหันนาเปิดะตุจะตุชอบได้ลั้นก็ไปตุปะตัวล่ะบ่มล่ะเหอ๋อปริยัตติน่ะแซจ่อจ้าတော့หมู่จ้าเรปริตามีดาปัตตะยะหันนาอีนี่จ้าတော့ไอ้หล่มหมูตัวปริยัตติเนี่ยอญีบ่ตัวเลမျိုးลงก็อกลงเตี่ยวเนี่ยเตี่ยวตุ๊กเนี่ยตัวเสียชิไม่ตุบุเฮ้สอตุก็တော့เลမျိုးลงก็ปะตัวล่ะบ่พ่อมนุษย์เนี่ยเจตุศีสนนสรบยายีโดสวยตาปริยัตติอาเนชาတော့สรบยายีอ่ะ ตุจ้วงจีนอ่ะเหลิมมาอ่ะตุสยายเนี่ยไก่นี่แหละกรรมฐานกูตุชุมาปวงเนี่ยอัธถตัวโหลสยายเนี่ยกรรมฐานเตะตัวโหลฮ้อสรบยายีอ่ะแล้วเว้ยจีซันอริยะยะหันนายีอ่ะโหลทิมพอจ่อจาไปแล้วนี่อ๋อสรบยายีไปได้นี่น่ะนี่เดียวเปลี่ยนจิมั้ยส่วนตะตมะแท้เว้ยอีกอดมอเว้ยตุชอกกระเนี่ยลั้นจองอันตันชอกกระโหลลั้นจองหมั่นลุแล้วเว้ยสรบยายีเนี่ยอริยะยะหันนาดิเพชรกูญาล่ะฮอดกะล่ะเอ๋ แม่ดาลีนี่တော့เตชะวิปันตองตัตตัดปุ๊ดတော့อลมณะอเยจี้เลยมั้ยหรือไม่เนาะแปลတော့มาเบหะไม่สู้ลีนันฑาติตัวหลุๆတော့ไม่เอาถ้าปุคคลิสาเตยะอเนเนี่ยတော့ยัดฉิญยะมั้ยปุคคลิสาเตยะဆိုတာก็တော့ปุคคุณะสยายเตตัวได้อาคาတော့ถ้าอริยะဖြစ်มาป่ะเข้าป่ะล่ะเนาะเตก้าวมีถ้าจังมั้ยลูกตริปิฏันเตยะ 4 เมียวลงโหพ่อๆยายๆซาติยะเพียงน้าแลอ๋อพ่อบ่อนญะเปียสงมาตัวได้สอปริยัตก็ปฏิปักก็ซွဲซုံยะได้ปริตามีดาปัตตะยะหันนาริยะ ถ้าเจตุศีมกุสรบยายะเนปองตองเลสะสาเปปริยัตติริปูชะลุตองมยุไม่อยากญะวามะปาวะญะวาสออภิธรรมเตยาโหเปียวดาญะวาโหอภิธรรมเตยาโหเปียวดาเมมาภีมาอภิธรรมเดชนาโหริกวยเปี้ยงลุปวยปวยลั้นตะเปนอัญญิพยาปวยจ้างปวยดิโซปวยลั้นตะเปนอัญญิณีญาณดิโลเอเจตุศีเลดิสรบยายะสารดันปิรณะเนี่ยมาตะเนตะกาไงเยชาลุหยวาพยาปวยโซโดมา အဲ့တော့စာကြိုးတွေပါနေထွက်ပြီးတော့နောက်ဆုံးတော့ဒါလက်ဒီစရောပြားကြီးရဲ့အဘိဓမ္မာပြန်ပွားရေးအသိဉာဏ်ဆိုတော့မြန်မာနိုင်ငံမှာအထင်ကရပေါ်ထွန်းခဲ့ရပါတယ်အဲ့တော့လက်ဒီစရောပြားကြီးကျမ်းမာရေးမကောင်းတော့စရောပြားကြီးဥပဒုမလက်ဒီပါဠိတော်ဥမ္မာမောင်ကြီးလက်ဒီတပည့်တွေပေါ့ဗျာအများကြီးနောက်ဆုံးလက်ဒီစရောပြားကြီးဥပဒုမကျမ်းမာရေးတော်တော်လေးချွတ်ချော်လာတဲ့အခါကျတော့မှဒီအဘိဓမ္မာအမွေ
တွေ့တော့မရိအော်ဒါလက်ရီဆရာတော်ဘုရားကြီးဥပဒုမကမဟုတ်ဆရာတော်ဘုရားကြီးကိုတိုက်ရိုက်ဆင့်ခေါ်ပြီးတော့မှဒိတဝံကိုပေးတာပေးတော့မှအတင်းဒိတလည်းရင်ဒီအဘိဓမ္မာဓမ္မသင်္นานကြီးကို
ဆရာတော်ဘုရားကြီးမဟုတ်ဆရာတော်ဘုရားကြီးဘုန်းတော်ကြီးဥတီလာညောင်လေးပင်တော်ရဆရာတော်ဘုရားကြီးတလို့ဆရာတော်ဘုရားကြီးတွေအဆုံးမဩဝါဒလမ်းညွှန်မှုတွေနဲ့အတူဒီကနေ့အတိပရိသတ်သမုပ္ပါစာမုပ္ပဝေကြီးဆိုတာကဘုန်းကြီးတို့ဘုဂိုးတိုင်းမှာဆိုလို့ရှင်အထင်ကရကြောကြားခဲ့ကြတယ်အဘိဓမ္မာနဲ့ပရိသတ်သမုပ္ပါဓမ္မသင်္นานကြီးညောင်လေးပင်တော်ရဆရာတော်ဘုရားကြီးဆိုအဘိဓမ္မာအရသာဆိ
ဒါကြောင့်ယောဂရုကမှတ်တာအဘိဓမ္မာတရားအဘိဓမ္မာတရားဆိုတာကွာတဲ့အဘိဓမ္မာတရားများများဟောရေးတဲ့ဘာတရားများများဟောရေးလဲအဲ့တော့အဘိဆိုတာနည်းနည်းတော့ဓမ္မဆိုတာတရားအလုံးတန်းနည်းနည်းတဲ့တရားတွေဟာဗမာစုဝေးနာလည်းမင်းခန္ဓာမှာစုဝေးတာအဘိဓမ္မာဟေးလို့ပြောလိုက်တာနဲ့ခန္ဓာပေါ်ဘာရောက်တဲ့တရား ဒါကြောင့်ယောဂရုကမှတ်တာအဘိဓမ္မာတရားအဘိဓမ္မာတရားဆိုတာဘယ်တရားကိုပြောတာလဲမြေတော့ခန္ဓာကိုပြောတာမှတ်တာအဘိဓမ္မာဟာဘုသူ့ကိုပြောတာတော့ရဲရဲပြောအဘိဓမ္မာဟာဘုသူ့ပြောတာတော့နှုတ်ယောဂရုလောဘဒေါသမောဟဆိုတဲ့အာကုသို့စိတ်တွေပေါ်ရင်တောမှတိုင်မှာအိမ်မှာဓမ္မယုံပေါ်လာခန္ဓာတွေပေါ်လာဟာဒါဖြင့်ကုသို့စိတ်ကလေးပေါ်ရင်ကောဝိပဿနာဉာဏ်စိတ်ကလေးပေါ်ရင်ကောဟုတ်ပြီနော် ကံမြင်စိတ်ကြားစိတ်နံစိတ်စားစိတ်ကလေးတွေပေါ်ရင်ကောရှုစိတ်ကလေးပေါ်ရင်ကောဆက်စိတ်ကလေးပေါ်ရင်ကောဝမ်းတာတဲ့သောမနတ္တဝမ်းနဲ့တဲ့ဒေါမနတ္တပေါ်ရင်ကောဟောဒါဖြင့်နာတဲ့ဒုက္ခဝေဒနာတတ္တာတဲ့ဒုက္ခဝေဒနာပေါ်ရင်ကောကလစ်လျူရှုတဲ့ဥပ္ပခဝေဒနာပေါ်ရင်ကောဒါဖြင့်ဘယ်စိတ်ဘယ်ရုပ်ဘယ်ဝေဒနာဘယ်ဓမ္မဘယ်ဓမ္မတွေပေါ်လာပေါ်လာဗမာပေါ်လာတော့
dhamma ri su ni da ye ye pyo ba ri su ka myin dhamma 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 chai de dhamma ri paw lai san ba ma paw da le ku tu dhamma paw le a ku tu dhamma paw le vipassana phit pyet myin na nyan ka le paw yin le ku tu sai paw le a ku tu sai paw le ka myin ai dhamma ri man ta mya ba ma paw da lo ถ้าอย่างโยคีတို့ဘုန်းကြီးတို့ခန္ဓာကိုယ်ကြီးอ่ะဘာ၄စုနေတာလဲခန္ဓာစုပါပဲဟဲ့ပါ၄ပေါင်းစုနေတာလဲအဲ့ဒီဓမ္မတွေမှာဒီစိတ်တွေမပါဘူးလားပါပါဘုရားဝေဒနာကရုပ်တွေကပါရဏ ဟေးတာကြောင့်မလို့ယောဂတို့ကိုကယုတ်ကလေးတန်ပြီးတော့မှယုတ်ကိုပေတေကတ္တရှုတတ်ရုံနဲ့ဒါတရားဆုံးပြီးတော့ပြောလို့တော့မရဘူးကိုကယုတ်ကိုကျွမ်းကျင်လို့ယုတ်ကိုရှုမှတ်ပွားများပြီးတော့ဖြစ်ပြမြင်မုံဆုံးဟုတ်စိတ်ရှုတဲ့ပုဂ္ဂိုလ်ကြတော့မင်းတို့နေရာပေါ့တယ်မင်းတို့နေရာတရားသူမရနိုင်ဘူးသွားပြောလို့မရဘူးပြတာကဟုတ်မလားဟာကိုကစိတ်တန်နုပသနာရှုပွားနေတဲ့ကျွမ်းကျင်တိမ်မှလို့ဖြစ်ပ
င်လာရင်ဒါကြောင့်မြတ်စွာဘုရားကတတိပဏ္ဍတရားဘယ်နှပါးဟောခဲ့တာလဲသိပါပါဘုရားတော့ပါပြီနော်ဒါပြန်တတိပဏ္ဍတရား၄ပါးဟောရခြင်းရဲ့ရည်ရွယ်ချက်သည်ဇယိုက်ခြင်းမတူလို့ပြောဇယိုက်ခြင်းမတူရင်ကမ္မထမ်းခြင်းလည်းမတူပါဘူးအဲ့ဒါသူရတယ်လို့ကိုရမယ်လို့များအောက်မေ့မနေတော့တတမတ်ထဲမြားခိုင်းနေလို့ရှိရင်ဒါတော့ဟိုပုဂ္ဂလိဇာတရားအနေနဲ့ကသွားလို့ရပေမဲ့ရေပုံရေနအများနဲ့သုံးတတ်လို့ရှိရင်မရနိုင်ဘူးလို့ဒီလိုဆုံးဖြတ်ရမယ်နော်ကဲဒါကြောင့်မလို့တို့ကတတိပဒံတရား၄မျိုးလုံးကိုတော့ဆုံးဆုံးလင်းလင်းလစ်လာထားဖို့တော့မလုံလလွန်လားကဲဒါပြင်ကောင်းပါပြီများအပြင်ဧည့်သည်ကဘယ်နှယောက်900ဟဲ့အပြင်ဧည့်သည်ကဘယ်နှယောက်အဲ900ယောက်တော့အပြင်ဧည့်သည်စိတ်တွေကဘာတွေလဲပြောញញសេចកម្មវិអត្វិនអេរេកបណិយោ
Kek cara kau jawab om. Lobase. Alobase. Adodase. Tuidodjansi se. Amoha sura kau pinya no. Amoha sura pinya sura pidiam nyenen nyango. Amoha lu kore. Tadang tu tuidodjansi se lu biola. Di ani yang ni nak di abjad yang ni dia ada. Wenama menoma haria wutu mawe ponai ne atajau tugu atuin ede sura dugo gale la chain dan la bian chain dan bian pi chain dan pi ye chain dan pi di ma amiera ni da mahote atajau mulu ede lukora dugo gale atajau mulu abi ede ga ngaya atu ede ga chau ya ponai do sade ya pira ende ga ne ya ende ba ne ya le Kalau ingin niat kan, balas so, lego cuit dosa, lego tuin dosa, jawab. Lego cuit dosa, lego tuin dosa. Kacau malu, panglai do alun sedan nubal nak syukur daya benda ba. Hari sedom mama yoga doye, hari ingin sedih de, lego cuit dosa, lego tuin dosa. Atu kau jualai do, syaise ne, syuze. Lego tuin doa seisuraga shuze, lego tuk doa seisuraga shaise, shuze ne shaise, juga gap yang mesuion winle ne twelle, winle ga shuze, twelle ga shaise, winle ga twelle ga, ada shuze ne shaise ga mula kematan, shuze ne shaise ga, haya asusu lemelopu, apa lagi? Paya susu lemel ada daya. Pun namu tuara genga walu tesu maga pun namu ada paya susu. Eh wibadna sa atu ye di anapana sura twelve wuliga ni bila sabido atu bare. Kembali, kerja mula sura ga aci ga aci asum kama sura ga wibadna alu thana sura ga asyugan daya. Wibadna sa atu ma yogi ye aci ga aci asum no asyugan daya go anapana lu kore. Aku yogi itu pemuka seta nubatna shubani tini ramalu shuze ne shaise telu nalai lain no. Tapi yogi itu pemuka wibatna saat umur mesuhi seta biaya besik kasa shumle shuze ne shaise biawa biawa besik kasa shumle. Ada shuze ne shaise suraga ama shujin ne shude shaichin ne shaide. Ada shujin ne segliga menama pore. Shure sika nakao ma pore. Shachinne sikliga mano ma pore. Shaitya sika nakao ma pore. Om la? Shuchinne, pito palo le. Shure, pito. Shachinne, shaitya. Shuchinne, shure. Shachinne, shaitya. Om la yi? Ano, shu nire che ma shuchinne sikli mishiro. Tapi shu nire che ma bahasi bahasira le. Shuze beshi le. Pasik beshi le he. Ano, shu nire che ma pasik li le. Shuze. Dijak mata. Shu nire che ma pasik li le. Ano, shuze gli ga bama po. Nakao ma po. Ma ma ma. Shuze gli ga bama po. Oda, shuze bala lu tida nyanga mano ma po la. Tida nyanga. Shuze gli ga. Tida nyanga. Poyan thana jin tudala. Shuzi ka nakao ma pore. Tire nyan se ka mano ma pore. Poyan thana jin tudala. Ara poyan thana jin mature to jamulu. She se ko nao se ne ti. Pyo bale le. She se ko nao se ne ti. Tepalo. Poyan thana jin mature. Tejamara no. Shuzi ka nakao ma po me. Ti se ka mano ma pore. Poyan thana jin tudala. Matulu agulu sen naku pora. Tuyen thana takkure ma tuyen no. Sen naku piyayin poyo thongzaan. Mishiyu. Alun tibi dame. Shusekli ka lepa ma po. Nakao ma po. Shaisekli ka lepa ma po. Ma ma ma. Shusekli ka le. Shaisekli ka le. Nakao tanni yara ma di sen naku piyayin poyo thongzaan. Oh ya lah, pemumpian naol le ya lah. Tapi shu ni dia cima basik lile.
Eri ichai ma shai segle shi mishi. Mishi uno. Nakuman piai ma bora ubia. Pemin shai nire ichai ma basi lele. Eri ichai ma shu segle shi mishi. Mishi uno. Tasebi ma. Tasebi ma. Pemin tani yara ma sen naku piai ma yu tonsa. Tani yara ma piora no. Aku akan shu sega nakau ma pome. Tidak sega menoh ma bora. Poya tanah jin tu dala. Matu lo ar ma piang bora. Tajam lo. She sego. Nau se ne tiye tamatha. She sego. Nau se ne tiye bale. Tapi. Shu ni de cema wenaga ni. Ora shu sega liwa la. Lu tipe ni ye. Temudia dhamma nupati wa seita temeng wiharati sura. Udaya waya suniye pali do ne anyi. Temudia dhamma pshepo lado. Seita temeng sunire segli abonai. Wiharati basana ati. Ati gilinan ni besama. So ati gilinan sunai balu jora. Sunire cema basi gilile. Ara nokane ora suze giliwa lalu tide. Tidak nyasika bama boleh, menama bora. Ada sesego, nausine tiniradi tamatha. Oh, tamu suri tidak dinano. Sesego, nausine tiniradi tamatha. Ada suye bahse, syainye, suneye, syainye, maman su, maman syai. Ma pemini lawu shu ni da pokwa dilu asin ni dilu ati myu ni law ma la tabawa cha aw na sin da bya ke tu belo ma da ti lo ma ya daw le tu ma twa tu a lou tu lou shu ni da ba shi da phaya haw ma tu na ma sain naw mu phaya pa li lo na san chin ni bi twa a lo shu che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  atin lou ni da ka ja daw shu sait le tu ma ti nai naw bu sha sait le tu ma ti nai naw bu a ra byo da haw ma la he na le ma le bu tabaw le ma paw bu ti le ma ti bu tu Kalau ni nara, macam lom dah lom ni nara, bapa mesti asal. Tapi jauh, shu ni dek cima bahasa. Alah, oh na shu segelipan lah, lo ti ni dek dawaliga nyansi, nyansi kah bapa apa? Shu segelipa, she sego, okay, she sego, alah she sego nausi nanti dali, tamatha, she sego nausi nanti dali. Anak segu sebelu tiro baca tu mian lepia, shuze gu shuze lu tiro de ngah shuze sura yu lawa omla, betul piok dah le, beri piok dah, betul piok dah le. Anak yang belum mati apa, shu ni le cima bahasa ni le, shai ni le cima, anak shuze shai segera poyin gua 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 la ten ten sha sha la, ten sha le sura. Atenin atenshara la taboli la. Pada Siddha Nupatana Shuma Yogi ga Pura ru, Nui ra ru, E ra ru, To ra ru, Thi ra ru. Lai mani ne. Mama lai ye? Win le te, twa le te, karana ni ne malam ne. Tola Siddha Nupatana toa ma ubiya. Ano kua Siddha Nupatana Shuma Bogo Soro Shuni re chima Shusek lewa la. Alo pa ataliti ni nao ka. Shuni re chima, oh Shusek lewa la. Saya ni le, saya segelipa la. Shuni le, shuni segelipa la. Saya ni le, alu ti ni dah dua, ti dah kat cahala nyang lai. Ti dah nyang a menama pora. Ti dah nyang a, shuni saya sega nak kau ma pora. Alu di shuni tu boleh saya tu boleh kat le, boleh lai. Kau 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 la, tenen sya sya la. Tenen sya lu tak kaya. Tenen sya lu mana le? Tanto kayo te kayo. Tanto tin tin sha sha pola do te yago. Te kayo te kaya lu kore. Te kaya so nyama lu bianyin tin sha re te ya. Nyama lu bianyin bale le? Tin sha re te ya. Kana gore ma pola re ma au yin. Au ne te boli ka lem tin sha u la? Tin sha lu ba te ya. Nye le mye ne te boli ka tin sha u la? Tinsha lu bada ya. Jaya yin jara da boli mtinsha u la. Tinsha lu bada ya. Dajamalu. Nyen se sura le. Takaya.
จ้าใส่สุราแลไม่ใส่สุราแลนั่นใส่สุราแลชูใส่สุราแลใช้ใส่สุราแลบาเพลุตะกายะหลุเปียวอ๋อตุปอลายกอกกอกละตะเนชาชาลามันตะกาเมตะยาลีตะเนหุเนี่ยก็ยาเดยาเดตะบอลีปอนี่ดาแลอ้อมเนสิกลีปอลาดาแลนาสิกลีปอนี่ดาแล ลูกตัวได้ตะโบลีก็แลสึกแน่ปอลาดาลีก็แลกองลีไก่ลาดาอ๋อนอกจ้อลีตက်ลาดาอ๋อคาลีนาลาดาก็อ๋อตู้บาเปิโลตักกายะหลุเปียวอ๋ออาหลุตะโบปอกยะล่ะญะเนชิงก็ชิงล่ะอ๋อแต่จังมึงชูนี่ได้ตะโบลีก็ตักกายะเอ้อน่ะก็ชูใสกูชูใสโหลละไม่ติดอูใช้ใสโหลละไม่ติดอู อ่าเนาะดิโลเต็มท้ายไม่ติดอูเลยดิโลเตียะเมมะนาบ่ติดติมะล่ะไม่ติดครับไม่ติดหรอไม่ติดแต่ไอ้ไตแม้ท้วงสันไตงาชูเดงาไส้เดฮ้ออะมันเนาะสึกจ่องผิดต่อฎัฏวายอหนั่นน้อกูเวสิชูจินะสึกจ่องชูเดตะบอลีปอหาล่ะหอมล่ะหิอะเนาะยกเนนั่นชูจินากะนั่นชูเดหังกะยก ตัวมโหงามโหชูไส้นี่ดานั่นแน่ยกชูไส้น่ะบาเลยอะเนาะติขันนากรมาชูได้ตะบอลีปอลายอะนี่ชูได้ตะบอลีอ่ะแลกั่วๆวะวะล่ะเทเนชะชะล่ะอ๋อเทนชาโลตะกายะเทนชาโลอะเนาะดิเตียอ๋อดาชูไส้ลุขอเดดาตะกายะลุขอเดเออดิโลขันนาญะยอกเตียะเมียวอลุเตอลุเปเตียะเมียวโก มันหายอะไรวะเนี่ยเอาล่ะเนาะดิโลเตียะเมียวมันหาท้ายะบุสรุษิญชูใสมันก็ตูติมะล่ะไม่ท้ายะครับใช้ใสมันแหละไม่ท้ายะตักกายะมันแหละไม่ท้ายะยกมันแหละไม่ท้ายะมันไม่ท้ายะก็ไม่ท้ายะบะทุกก็ไม่ท้ายะแล้วไม่รอขันธาก็ไม่ท้ายะบะทุกก็ไม่ท้ายะไม่ท้ายะก็ มติได้ด้วยจังมะลุฮ้อมติได้ไอ้ไตแมงาชูเดงาไส้เดหละชูได้ตะบอลีกาตะกายางาชูได้ลุอยู่ไล่ตากะเดทิอ๋อใช้นี่แหละใช้สึกลีกาตะกายาเอ้อน่ะกูใช้ตาใช้สึกลีกูเอตัมมะมะเอตอฮัมมะติมิเอตอมิอัตตาดิชูราฮะงาเว ง่านักข้องเนี่ยง่าชูดาบดุกุสายมาดงดูกะตุญญะนักข้องบ้องเนี่ยง่าชูดาหมอบูเอ้กูนักข้องบ้องเนี่ยกูชูดาบดุกุยูสายมาแล้วบดุมากิยูไม่ใส่เนี่ยเดโอกิยูสายอืมอันนั้นตัวบ้าไปนั่นตัวชูไดดิดิขึ้นน่ะใช้ไดดิดิขึ้นน่ะตัวอ่ะเข้าใจล่ะเฮ้อะป้าเจ้าเนี่ยชูไส้กูชูไส้มันแหละไม่ได้ใช้ไส้กูใช้ไส้มันแหละ มติได้ดอกมติดากาอ้าวงาลุอยู่ไล่ตากาอ๋อดิเตติกะโมบกะจัดละมติลุผิดดาล่ะมติลุผิดดาบดุอาจารย์มติดาละพระเจ้าขันธาอเวสสาผัสโตสาติญญาตะโกอายอนิโตดุมเมตตปราโตโกโตเตฐิฐานานิอัฏฐดาละยกขึ้นมาท่านเนาะวิปัตตนาญาณลุ มัทธาเปียวิปัตตนากะญัญอลุขันธ์นั้นก็อติอารมะที่ถ่ายไกลนากะกั่นอลุญัญอลุเนี่ยกั่นอลุกั่วๆปะๆน้าแลจ้าบาสิอะกั่วน้าไม่แลจ้าတော့บุอะอติอารมะผิไคนากะกั่นเปียสิญญ์ตุฏฐะวิปานากะญัญเปียกั่นเนี่ยญัญก็ไม่กั่วปะတော့บุยอกะจิ่นเซนน่ะวิปัตตนาจิ่นเซนก็ไม่กั่วปะจ้าတော့บุ ดิโลဖြစ်กုံน่ะเปียอุ๊ยยอๆจ่าๆดิဖြစ်กုံมิปิสละเนี่ยตะโกดอเนี่ยไม่กล้วยดิโลบาเวอาลันตะบอจ่าล่ะเอ๊ะงั้นมะเลซัมเปียนโมเปียนยีเดลั่นช่องมิบวะไอ้ปะไรตะโกရှင်โลจีอ้อมไม่หนีจ่าล่ะอะแค่ตาเวกบ้าจ้อเม็ดเล็ดปัญญาရှင်นี้ปิดแต่มิสเตอร์เดวิดโกบาฟีตัวปิสละกูตึกจ้วงจินน่ะมาเลเซียโหไทยนู่นมาไอ้ปัญญาตัวอายิตื่นแก่เลยกัมพูชาโหลมา อันนี้เป็นสเล็ตนี้ปัญญาเลยเนี่ยตัวอายุจิตื่นมีได้อาการจ้ะมาอะไรมาตัวก็
ลีบอลเล่นล้างชอบยาตัดเลยนะมีบ่มาเล่นล้างชอบนะลีเล่นมาเล่นยันลีเด่นเนี่ยแต่ไม่เล่นกวีนี่ไหนเนี่ยยาท้าจีก็เลยดูชอบเป็นไหนเนี่ยลีเอ็มยันจีก็เลยดูชอบเป็นไหนเนี่ยถ้าอารมณ์เนี่ยก็ว่าจอมมิสเตอร์เดวิดกอวาฟีสอารมณ์ที่นี่ละ เอ้าเป็นสเลตนี่ปีนี้ได้ปีนั้นเดชินตาดนามาตะเกียกุซันเป็นยังตะกุยาร์เนี่ยปกุริฮะกุดดันปกุกุน้ำเลยเว้นเนี่ยตะกุยองยองพายองยองนี่ไล่ไปไอ้เป็นสเลตตีเนี่ยมาบิดออกมาอ๋อมิสเตอร์เดวิดกูว่าฟีเอเป็นสเลตกูเลยตะกุยเชนลูเอาไม่เลยไหมตะเกียตะกุยเชนพี่นี่เนี่ยต่างกันกูเลยเป็นสเลตปีนี้ว่าลูเอาไม่เลยไหม โอ้ยโยโย่เจ้าโยโย่พี่ตัวเองตาดนามาอยู่เลี้ยงมือพี่ลามาสูเรตเนี่ยสัตว์แต่บุ๋มแม่กูมาสูรุเนี่ยสัตว์ยังก้าแสงอเป็นยังตะกุรียายน้องมาลูจาร์มาบดอมมาตะกุมาพยายามเชิงเชียนละอาลันว่าไปละเอ้ยแต่จากกูเลยไปทุกทุกคนวิปัตนามาเลยที่ได้มาไปการลงเนี่ยยังลูกกูเลยก็แบบยานามาเลย ธรรมทานเนี่ยวิปัตนากุลเลยก็แบบยานามาเลยเราไม่ท่ายกิโลเสียใครเนี่ยแต่ตัวไม่ได้ไล่ลูกนี่ละธรรมทานขานาพิจารณาสมญาเจชะกองยิ่งในมาวิปัตนาขานาพิจารณาได้สมญาเจชะในวิปัตนาเสียกันดีลุ่มมาสลุ่มมาเนียเสียกันดีลุ่มตัวสลุ่มตัวเนียเลยตัวนี่เนี่ยแหละมาสายนี่เนี่ยแหละมาไอ้นี่เนี่ยแหละมา อันนั้นมาเปียสินะเสียกันมากใครเรียกเลยไล่มาเสียใครเนี่ยได้ไล่ลงนี่ได้ด้วยพาร้องธรรมชาติเช่นละอันนั้นวิปัสสนาเสสสุรากายมีมันธรรมะตาบริจานาดาบุญนาบุญนาไก่ตบาวงวิติตวานะทุกข์ตันตันกระดิดดีเด้อขันนากรอตาลิสังจิเลดกะขันนากะเปียงเลดาเปียเลยกูว่าเลยเปียงเลดาลิมีนว่าเลยเอ้ไม่ถูกว่าละ คนนั้นนานเลยนานเลยกูนานเลยนานไม่ดูเนาะนานเรานานนี่ละเว้ยนานบงเจนไม่ดูเอาเนาะเอาเนี่ยละเว้ยเอาบงเจนไม่ดูว่าเจนเนาะเจนนี่ละเว้ยเจนบงเจนอ่ะเราเจนบงเจนไม่ดูเว้ยเปียงเล่นเด็ดตะโพลูกบุตรว่าเปียนะเออขนาดกันเปียนะอ่ะเจนเนาะเปียงเล่นนี่บาร์เลยเปียปุยเล่นเจนเนาะไม่ดูเนาะเปียงเล่นนี่บาร์เลยเปีย เอาเองเลยเจ้าหน้ามาดูเนาะเปียงเล่นนี่ว่าอะไรเปียอ่ะเราเปียงเล่นบ่งเลยกูไปดูว่าเปียเอ็ดเราก็ไปดูว่ามีนาเลยเอ็ดมาดูว่าลาลูกก็ไปดูว่าสมเพียดาเลยเสียอับโยอ่อนเนี่ยสมเพียดาละขันดาเปียเลยได้สมเพียดาละเอ็ดเรามาวิปัสสนาเสียก็มาไทยไทยเนี่ยไทยเนี่ยไทยเนี่ยมันนิติโนวันนิติโนมิติปัญญาติ ถ้าพ่อเนี่ยมาอามาเนี่ยมันงูพิจารณาบุญเนาะธรรมทานเนี่ยวิปัสสนาเขวนี่ด่าตีชาเล่นนาบ่าวตัวจะมาบ่าวเลยมาเลยที่จะมาปุ๋ยตะลุ่มมาเปล่าออกมาไหมพ่อนี่พิจารณาการธรรมทานเนี่ยวิปัสสนาเขวนี่ด่าเชื่อเชื่อไรเด้ามหาตุนยันบาลีดอกกายานุปัสสนาตรีบิดาอิริยาบถะปะปะตัมมัตนาชุนีสุรมาตีชาลาเรียกท่านยังท่านเล่ามาสุดท่านยังนิเตนวานิเตนอมิติปัญญาติ ท่านยังท่านเนี่ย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 มาอาเจียนเลยที่ดอกว่าที่ดอกไม่ดีภาษาหน้าดียังยัดเลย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 มายาเชิงกิสามาบีมิเชมอนอ๋อตัวเองเลยตัวเองตัวเองตัวเองกิสันดาวากิสันดาวไม่ดีภาษาหน้าดีตัวเองเลยตัวเอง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 ลงมาอะไรอารมณ์อ่ะบารีลงไม่ดอกธรรมทารีจุเบตัวธรรมารีเยติดีธรรมทออยู่เปล่าธรรมารีตีเท้าเนี่ยสักข้ามไม่ใช่เลยธรรมารีเอเซไม่ใช่เลย เอ็ดเอาก็ธรรมชาติก็ธรรมชาติลงมาตีเว้นเนี่ยถ้ากูวิปัสสนาลุทิ้งเนาะอะไรวิปัสสนาลุทิ้งอะไรจะเทงานรวยบ้าบีอะไรจะรวยบ้าบีเพราะอะไรเด็กนั้นลงนี่อะไรกันธรรมชาติสิ่งที่มันก็วิปัสสนาลุยุ่งเลยอะไรจะรวยเลยเชื่อเชื่อละอาลุงตัวบ่อยละเฮ็ดได้จำเลยไอ้ที่ธรรมชาติน่ะวิปัสสนาอาชีพการเจ้าเจ้านั่นน่ะก็แบบอย่างที่ในนั้นยังกูเมกะเมกะยันน่ะดัตนาวิตุดีลูกคนละ วิปัสสนาสิสิพิปุอารมณ์มีอะไรอารมณ์มันเลวบุตรอ่ะที่มีอะไรสิบวันยังยืดจีเลยใช่ไหมใช่ล่ะทีวีอารมณ์เลวบุตรทีวีมาเลยเลยอ่ะทีวีพิธามันเลวกระมังบุใช่ไหมล่ะเฮ้ยอ่ะทีวีพิธาเนี่ยการจะยกตัวอย่าง
ဒါတွေးတယ်ဆိုတာတွေးရင်ဒါထက်တာပဲတွေးတယ်ထက်အောင်လုပ်တယ်ဆိုတဲ့အဓိပ္ပာယ်ဒီဓာတ်ကိုပြန်အသုံးချမလို့ဟုတ်တယ်မလားအခုတ်တွင်ရှင်းလင်းဖို့ဒါဒီဓာတ်ကိုအသုံးချဖို့ရတယ်တွေးနေတာအဲ့တွေးတဲ့ခါဓာတ်ကထက်လာပြီထက်ပြီးတဲ့ဓာတ်ကိုမတုံးမနဲ့ဒီတိုင်းပြထားလိုက်မယ်ဆိုရင်ဒီဓာတ်ဟာဘာဖြစ်လား ตองตองตองมาดาแท้နေတဲ့ဓာတ်ကသုံးရင်သုံးမသုံးရင်တုံးအဲ့ဒါမှတ်တာလူတုံးလူအလူငွဲမဖြစ်ချင်ရင်ကိုတိထားတဲ့အတိတ်လက်တွေ့ခန္ဓာပေါ်ဘာရောက်လို့အဲ့ဒါကြာမှာแท้နေတဲ့ဓာတ်ကိုလက်တွေ့အသုံးချလိုက်မှဒီပုဂ္ဂိုလ်ကိုအသုံးကြတဲ့သူလို့ခေါ်တယ်ဗျာတိပြီးတော့မှလက်တွေ့မချင်းအသုံးမကြတဲ့လူလို့ခေါ်တယ်ဗျာရှင်းရှင်းလား ဒါကြောင့်ယောဂိတို့ကအတုံးကြတဲ့သူတွေလားအတုံးမကြတဲ့သူတွေလားအတုံးကြတဲ့သူတွေပါဗျာ။ဟိုမားမှာဆိုလို့ကူးဖြေပေးတာ။အတုံးချမှာအတုံးချမှာရှင်းရှင်းလား။အာတရားတော်ထိုင်ကြတာရေတာဘောင်းစုံတော့သွားနေတာပဲဒါပေမဲ့စီးစနစ်ကြက်ကြက်နနမေးလိုက်ရင်တလုံးမှမပြောတာဘူး။တိလည်းမသိဘူးနားလည်းမလဲဘူးဘောလုံးပေါ့ဘူး။ဒါလို့ဆိုတော့ကိုယ့်အတွက်အများကြီးနစ်နာတယ်။ အဲ့တော့ဘာလဲ။ဟဲ့ဒါကြောင့်မလို့ယောဂရေရှူစိတ်ကလေးကလည်းတက္ကာယရှက်စိတ်ကလေးကလည်းအဲ့ဒီတက္ကာယကိုတက္ကာယလို့လည်းမသိခန္ဓာလို့လည်းမသိရှူစိတ်ရှက်စိတ်လို့မသိတဲ့အတွက်ကြောင့်မလို့ငါရှူတယ်။ငါရှိုက်တယ်။ဟောငါလို့ယူလိုက်တာကဒိဋ္ဌိရှူတဲ့ရှိုက်တဲ့သဘောလေးကတက္ကာယငါလို့ယူလိုက်တာကဟောဒါဖြင့်ဒီဒိဋ္ဌိကမောဘကကြတလား တက္ကာယကိုမိမိဖြစ်တာလားတက္ကာယကိုမိမိဖြစ်တဲ့ဒိဋ္ဌိမို့ဘာဒိဋ္ဌိတက္ကာယဒိဋ္ဌိဟဲ့တက္ကာယကိုမိမိဖြစ်တဲ့ဒိဋ္ဌိမို့ဘာဒိဋ္ဌိလို့ခေါ်တက္ကာယဒိဋ္ဌိဖြစ်ပုံသဘောပေါက်မလားဒါဖြင့်အောင့်နဲ့ပေါ်တာနဲ့အောင့်ရင်အောင့်စိတ်စိတ်နဲ့ပြောရင်ဘာလဲအောင့်စိတ်ဟောတာအောင့်စိတ်ကလေးပါလားအောင့်စိတ်ကလေးပါလားလို့သိလိုက်တဲ့အတွက်ငါအောင့်နေဆိုတာယူလာအောင်မလား ဘာဒိဋ္ဌိစင်ရှင်းနော်အကဲငါအောင့်တယ်လို့ယူလိုက်တော့ဘာဒိဋ္ဌိဖြစ်ဒိဋ္ဌိဖြစ်ပုံဒိဋ္ဌိဖြုတ်ပုံတော့ပါလားငါအောင့်တယ်လို့ယူလိုက်ရင်တက္ကာယဒိဋ္ဌိဖြစ်တယ်ရှင်းနော်ဟောဒါအောင့်စိတ်ကလေးပါလားလို့သိလိုက်တဲ့အတွက်တက္ကာယဒိဋ္ဌိပြုတ်တယ်ရှင်းလား ဒါကြောင့်ဒိဋ္ဌိဖြစ်ရတဲ့ဆိုတာခန္ဓာအဝိဇ္ဇာဖတ်သောစတင်ညာတကောအယောနိတောဒုံမိတ်တောပရတောဂောတောဒိဋ္ဌိဌာနနိအထတာဘုန်းကြီးတို့ကဒီလိုပါဠိတော်အထက္ကရာနဲ့အညီခန္ဓာဉာဏ်ပြင်ပေးတဲ့အခါကျတချို့ကြတာဘာလဲဟာမဂုကစာတန်ပါတယ်မဂုကအဟောအပြောလောက်ပဲတတ်တယ်လက်တွေ့အလုံးမပါဘူးဒါလို့အောင်းမေးကြတာမဟုတ်ဘူးရောက်ကြလို့သိပြီးရင်ကျင့်ရမှာဟုတ်မလားယေ မတိတိအောင်ပြောပေးရမှာကဆရာရဲ့အလုပ်မရရအောင်ကြိုးစားရမှာကယောဂီတို့ရဲ့အလုပ်ရှင်းမလားရှင်းပါပြီဆရာတာဝန်နဲ့တကားတာဝန်နဲ့ဆရာတာဝန်နဲ့တပည့်တာဝန်ကိုတာဝန်ကိုကြည်အောင်လုပ်မှဓမ္မဟောဝေရက္ခတိဓမ္မစာရိဓမ္မကလည်းသူတာဝန်သူကြည်မှာပေါ့ရှင်းလားဟဲ့ဆရာကဘာမှမရှင်းပြတပည့်တို့ထိုင်ကြည့်ခိုင်းနေတဲ့ တဝန်တော့ကြည်ပါတယ်ဆရာတဝန်မကြည်ဘူးဘာဆရာကရုပ်လည်းမပြောပြဘူးနာလည်းမပြောပြဘူးသက်ကံရဆိုလည်းမပြောပြဘူးဒါသမထအမြင်လည်းမပြောပြဘူးဒါဝိပဿနာအမြင်လို့လည်းမပြောပြဘူးဆရာကကြက်ကြက်နန်းနန်းမရှင်းပေးဘူးဩဒါကသမထစကမ်းပြဒါကဝိပဿနာပြဒီလိုအခြေခံကြက်ကြက်နန်းနန်းဘာမှမရှင်းပြဘဲနဲ့အတင်းစွတ်ထိုင်ခိုင်းနေစဉ်းစားအတိကြားတဲ့ကနေတော့ပရိယတ်တိပရိပတ်တိကမတတ်ပဲနဲ့ရက်ထဲမှာကမ္မ
ကျောင်းဆရာကောင်းလိုက်တာလောကကြီးဟုတ်ကောင်းရလားရေဒါကြောင့်မလို့တို့အားလုံးတို့ကောင်းတို့မှတ်ထားပါဒါကြောင့်မလို့ရှေ့ပညာရှိများကဆိုရတာပေါ့ဗျာစာမတက်သူကတရားပြဆိုတော့မှဒါရှေ့တပေါင်ပေါ်ခဲ့ဘူးပါလေကာသနာဟာပျက်စီးဖို့ရအချိန်တန်လာပြီဆိုစာမတက်သူတွေတရားပြတဲ့ဘဝကိုရောက်လိမ့်မယ် အဲ့ကြလို့တူအရန်လုံမှန်လို့အကန့်လို့တွေလုတ်ခိုင်းတော့မယ်သူခိုင်းတဲ့အလုပ်ကိုလည်းပဲဘေးကမြောက်ထုတ်ပင့်ကိုတွေများသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ပြင်းရတာခက်သွားပြီတဲ့အစွဲတကအစွဲတမှာအမှားဆွဲဟာကြောက်စရာအကောင်းဆုံးပဲ
อมาโกอมันเทมิซวยตัวลงชิอมาจ่ารออมันผิดอมันอสิอมาเทียนพญาရှင်เป็นฮ้อลงไม่จ้อเตพญาฮ้อลงต้องไม่จ้อไหนนะปกติเปียตัวบีไปแล้วอมาโกซวยตัวลงถ้าจังไม่รู้สหกระกะอมาไม่ป่าบ่ครับพญาရှင်กรณญาณจิก็ยถาบุตตัญญาณยะตัฏฐะปริยีติตัพพอ มิมิโกหุบไตมันตัวเปียวๆได้เสียกองตมากองไม่รู้ชาเปียงชาสุดาเอตัมมะมุเปียวดาล่ะอี้จี้รู้เปียวดาล่ะเป็นแต่จังไม่รู้ชูนี่ได้เฉยมาบาใส่ตรงชูใส่รู้ตีไล่ได้ด้วยบาฤดีเซนแลแม่งายาฤดีเซนชูรู้แล้วปีตัวรอชูใส่กลิชิดีล่ะไม่ได้ครับมาเจ็ดมาเปียงชิดีล่ะไม่ใช่หรอกเนาะธรรมจิตธรรมจิตมันมาชิดีล่ะ ชูรุเลซงนัวยอไม่ใช่หรอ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 นกูเรกะไม่ใช่ดาล่ะชี้ยามาไม่ใช่ดาล่ะใช่ครับฮะชูนี่ตรงนั้นชูได้สึกเลยไม่ใช่หรอล่ะชูรุเลปีตาชูได้สึกเลยใช่ดีล่ะใช่ครับนกูเรกะไม่ใช่ดาล่ะชี้ยามาไม่ใช่ดาล่ะ ถ้าก็อันนั้นนั่นเองเจ้าตัวเชื่อโมกุสโรบยาอีอะถ้าก็เจออุลามุรุยเนี่ยสี่ยามมาไม่ใช่ดาโกตุยดาดีวิปัตนาเนี่ยเดี๋ยวไปเลยสี่ยามสี่ยามโอเคจำเจ้าบ่าวสี่ยามสี่ยามโอเคอาลุงตัวบ่าวเหรออันเดี๋ยวช่วยจ้าเราโยกเลยเนี่ย อ่ะโมกุยกิโมกุยกิแล้วตัวอามีกันตั้งแต่เราไปสิละเดี๋ยวรู้ซีซีซัสซัสตัวน้ำมันเลยแกตัวมันตีแกยาวตัวตัวภาษาเปียเปียสกุยเปียเปียตัวเบลล่าเบลล่าพี่เปียชูพี่เปียชูเบก้าพี่บีเบก้าพี่มันน้ำมันเดียวพี่ด่าเลยมันเดียวตัวพี่ด่าเลยมันเดียวซีซีซัสซัสฮอบบี้มาเสียเลยตัวมันด้วยแกมันด้วยแกเลยอากาศจระอ่ะโมกุยเลือกตาชาบาวีเดียดีอ่ะนั่นดีโมกุยอารมณ์ไม่เปล่าหรอพี่เปียเนาะกูน่าแกเลยเตียบออกมาพี่มีเรื่องมาเว็บบังพี่เ
Anak belau di, jadi si mago surabaya ya tiari ya, belau di jalan le. Siapa masih ragu tuh hidadi, wibadananya, cile yogru sunerunga sura segelim siula, sura lebi doa sura segelim si dila. Papi doa lo, papi doa biro, pomong biara mayong ne, kana biara yo. Wagu suci saji, ni dan suci ni apa dia? Apa lahe? Sunat orang sunat boleh mesti ulah. Sunat lebih tuan sunat boleh sih dila. Papi doa biro. Dia doa bi. Enak aku balik dengan papi tu le. Tamuria dhamma, waya dhamma, nubat diwa, seda dhamma, wiharadi le. Udaya waya sunima. Tamuria dhamma, waya dhamma, seda dhamma, wiharadi. Tamuria dhamma, cipola tu, seda dhamma, cuzegli bonai, wiharadi, bezana di. Adi gelinan ni bila mah. Masyurah go syuman ti ni, orang syurah kelima lalu ti ni ye, apsi go ti dah. Tahu biar lah. Syurah leh bila syurah kelima si dila. Ada wali lila seunduh ada majir mah. Misi lah wala. Pemua tak kan, yogur amnya go punya tida angno da ponya. Shura, saya dah go tida, awak noda nenele piemi lo biar biara. Amma no yoga lo pungma meluwala. Mana? Boleh leh sungai? Mesti lo wala. Terleh sungai? Boleh leh sungai? Terleh sungai? Ada no dua saga dah sama. Oh, shusegli, mesti lo wala. Oh, shesegli, mesti lo wala. Oh, shusegli, mesti lo wala. Shesegli, mesti lo wala. Shusegli lo ti lah ye, tak kaya di sini. Wenle lele sungguh susah kelih sih dila. Masih doa lalu, kuah le piat de niangal le masih doa lalu semua caca. Tadi amalu sesi ko nausi ne ti dadi tamatha. Si ati ko nau ane ne mielai dadi wibatana. Si ati so piat warau biara. Sulu le sungguh yo oh masih doa lalu semua caca lai dago wibatana dokora. Shusei bu, shusei manti ni naga, tamatha. Shulu leh bido, or shusei kli mishirawan lalu, somaja cha nai naga, wibadana. Tamatha ne, wibadana. Ani ne awi, taun ne li, lai li, wita ta awi.
ကျကျနနရှင်းပြပေးမယ်ဆရာကောင်းတမကောင်းနဲ့မတွေ့ဘူးရှုစိတ်လည်းဖြစ်ပြရှုဆိုင်စိတ်လည်းဖြစ်ပြရှုဘယ်လောက်အပေါ်ရန်နဲ့ပြောတဲ့ဆရာနဲ့တွေ့သူဘလို့နားလည်းမလဲနားလည်းမလားသူနားမလဲဘူးနားလည်းတော့သူထုံးတယ်လည်းလို့ဖြစ်ပြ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 ဘယ်ကဖြစ်ပြီဘယ်ကပြန်မှန်းလည်းမသိဘူးလို့ဟမ်တချို့ကြတယ်လည်းပါလားဖြစ်အောင်ထားတယ်ပြီးတော့မှာပြန် ชูได้มาဖြစ်ပြီးရှိုက်စိတ်ကြတော့ပြည့်ရောသူဟာအဲ့ဒါလည်းလွဲတယ်မှားတယ်ကြတာလဲဟုတ်မလားအမှန်တော့ရှူတုံးကဖြစ်ရှူလို့ပြီးတော့ရှိုက်နေတုံးကရှိုက်လို့ပြီးတော့ဒါပြန်ရှူစိတ်တစ်ခုမှလည်းဖြစ်ပြီးရှိုက်စိတ်တစ်ခုမှလည်းဖြစ်ပြီးအဲ့တော့ပြတ်သွားတာလေးမြင်လိုက်တော့ခိုင်တယ်မြဲတယ်ဆိုတာယူလာအောင်မလားပါရတိစင်သန္တရာဒိဋ္ဌိစင်နဲ့ပါရတိစင်လဲ အဲ့တော့ဒါကြောင့်မလို့လေပါဠိတော်ကလည်းပြောတယ်။ဩဣဒ္ဓဘိက္ခဝေအရိယသံဝကောဝေဒနာယပိစိတ္တသမိပိရူပသမိပိအနိစ္စနုပ္ပတိအနိစ္စအသိဉာဏ်အနိစ္စပရိသံဝေဒီတရတံသမိတံအဘောကိဉ္စေတ္တတာဒီမုစ္ဆမနောပညာယပရိယောကဟာမနောတောအတဝနံခယအနာတဝံစေတဝိမုတ်တိပညာဝိမုတ်တိဒိဋ္ဌိဝဓမ္မပုဒိဋ္ဌိတချို့ကပြောတာအာမဂုတ္တမကတိကစာတံပါတယ် ဖုံးဖုံးနှမှာကိုတိကိုတ္တဘာမှမရှိပါဘူးပရိယတ္တိကညွန်ပြတဲ့အတိုင်းပဲပုံပုံတို့လည်းအလလောပါတယ်လို့ပရိယတ္တိကိုကြော်ပြီးတော့ပရိယတ္တိတဲ့လွန်ပြီးတော့ဘာကုမှလည်းပဲထွင်ပြီးတော့ခိုင်းနိုင်တဲ့အရေးချင်းစွန့်ရည်လည်းမရှိပါဘူးလို့ယောသားဆိုပါဝန်ခံပါတယ်အားလုံးသဘောပေါက်ရဲ့လား ဖျားထက်တော့ဘသူမှမตาခြင်းစပါနဲ့လို့ပဲလေးစားစွာပဲတိုက်တွန်းလိုက်တယ်လို့မှတ်ရမယ်เนาะတာကြောင့်မြင်မြတ်စွာဘုရားကဣဒ္ဓဘိက္ခဝေအရိယသာဝကဝေဒနာယပိစိတ္တသမိပိဝရူပသမိပိအဲ့တော့မိမိရှုနေရှုနေတဲ့စိတ်ကလေးပေါ်၌အနိစ္စနုပ္ပတိအနိစ္စသိဉ္ဇီအနိစ္စပရိသံဝေတိဆိုတာကမရှိတော့ပါလားမရှိတော့ပါလားမရှိတော့ပါလားလို့မှတ်တော့ဝင်လေးလေးဆုံးသွားရင်မရှိတော့ပါလားဖက်လေးလေးဆုံးသွားရင်ဝင်လေ
ဒီလိုပဲဆုံနိုင်မရှိတော့ပါလားလို့ဟုတ်တယ်လေဝင်လေးလေးကလည်းရှုပြတာရှိသေးရဲ့လားအဲ့ကြမှာခန္ဓာအရှိညာအတိအဲ့တော့ကြိုက်ပါတာခန္ဓာအရှိညာအတိအဲ့တော့ခန္ဓာကပြောတဲ့အတိုင်ဘယ်သူကဆုံးဖြတ်တာလဲဟုတ်ရှုစိတ်ကလေးရှုလို့လည်းပြီးတော့ရှိသေးလားသူမရှိလို့မရှိဘူးလို့ဆုံးဖြတ်တာရှုစိတ်ကလေးအစားထုတ်လို့ရှုစိတ်ပါလားလို့သူကဆုံးဖြတ်တာ ชูเซกเลอสาทุโลชูเซกปาลาโลตูกาซงเป็ดดาเสยอเปียวเนซงเป็ดดาลาคันดาเป็ดไดซงเป็ดดาลาเอ้อดามาวิปัตตนาเสยไข้เนไดลุ่นเนยตมะทะคันดาเป็ดไดซงเป็ดจะฉะไนเยวิปัตตนาရှင်းล่ะอสะก้าวมาอนองเตจาอะจารย์มาอ๋อชูเซกเลฉุบไปตัวไปสรแล้วกะจารย์มา ใช้สิกลิอสาธุเลยอสาธุน่ะนี่ติไล่တော့อ๋อถ้าอสาธุน่ะเวลาติไล่တော့เป็ดเตยဆိုတဲ့อยู่ลาออกมะล่ะบาเดติสินอ๋อเสราเดติสินเลยอสาธุน่ะนี่เป็ดตัวเราก็เหมือนไล่ยังตัตตระเดติสินเลยอสาธุน่ะก็เป็ดตาก็เป็ดตาก็ผิดตาก็ผิดตาก็เป็ดตาก็หาสိတ်มะล่ะหลุติတော့แต่กายาเดติสินเลยหาตุเมียပြောล่ะโกไรเหมือนน่ะล่ะ ကိုယ်တိုင်းမြင်တဲ့အခါကျတန်တရာလာစရာလိုအောင်မလားဘသူပါရောတည်တော့ဝိသေကေစာဘသူပါရောတည်လဲဟဲ့ဖြစ်ပြန်ရှုစိတ်ချက်စစ်ကဖြစ်လဲဖြစ်တယ်ဖြစ်ပြက်ကပါသစ္စာဒါကြောင့်မလို့ရှုလဲလဲဆုံးသွားရောမရှိတော့ပါလားဆက်လို့လဲဆုံးသွားရောမရှိတော့ပါလားအဲ့တော့ပြက်ကနေပြက်ကနေဖြစ်သွားတာကဒုက္ခသစ္စာမရှိတော့ပါလားလို့ဆုံးမြတ်ချက်ချတဲ့ညာကမေဃသစ္စာ သိင်းနေတဲ့ဒိဋ္ဌိ၃မျိုးကသမုဒယသစ္စာသမုဒယလေးတွေကင်းနေတာကနေရောဓသစ္စာအဲ့ဒါလို့သစ္စာ၄ချက်ကိုအဲ့လိုတန်းနေတာဘယ်ရှုွက်ကိုရှုရှုမုံးဝင်ပန်းဆုံးဒီလိုကိုညင်းနေရမှာရှင်းရှင်းလားယင်အဲ့ဒါဒီလိုညာယောဂီတို့ဘုန်းကြီးတို့အလုတ်ကတော့ဝင်လေးလေးဆုံးသွားယင်မရှိတော့ပါလားထွက်လေးဆုံးသွားယင်မရှိတော့ပါလားရှုစိတ်ကလေးမရှိတော့ပါလားရှိုက်စိတ်ကလေးမရှိတော့ပါလားမှန်မှန်ရှုမှန်မှန်
ာပဲ
ရှင်မလားတကြောင်ရှုစိတ်ရှက်စိတ်ဖြစ်ပြက်ကဘာသစ္စာမရှိတော့ပါလားဆုံးမြတ်ချက်ချနေတဲ့ညာကသေသွားတဲ့ဒိဋ္ဌိသုံးမျိုးနဲ့ဝစီတစ္ဆာကသမုဒိယလေးတွေကင်းနေတာကသစ္စာဘယ်နှချက်အိမိနာပါဏညာနေနာတမ္မနာကတဝိပဿကောဗုဒ္ဓသာသနေလတ္တသာသာလတ္တပရိဒဏိယတဂတိကောသုလသောတာပန္နောနာမဟောတိဒါသုလသောတာပန္နောရှင်နိ เตจาบอกตอดาบันตีแม่ปกโกรัวเบอลุลุลุสนิทป่าเลยชื่อว่าชื่ออะไรยันชุมันชุอกั้นชุดามามาป่าอูดิโลสนิทจาเนี่ยอลุลุดาตัวตบอปอกบล่ะไม่ไล่เลยตองตะลุงเนี่ยบาตะลุงมันไม่ติเวเนี่ยอลุลุดาหมูก็ติพี่โลมาตัวอลุลุดาถ้าจ้องไม่ลุตัวเมียนๆซันๆคยีปอกดาชั้นๆตาตาแลจินยาเดเมียนๆซันๆแลเตยาดูยะเดสอดิโลสนิทป่ารู้บ่ะเปีย ရှင်းမလားဘောကြပြီနော်ကဲတပေါ်လက်ကြတယ်နိုင်လဲစိတ်လို့တော်ကြအောင်ဆိုဗျာအလုံးကိုယ်ဤကျမ်းမှခြင်းစိတ်ချမ်းသာခြင်းဟရိယနှလုံးအိမ်ဤကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလျင်ဤဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂတုပုဂ္ဂိုလ်မြတ်သူတော်ကောင်းရတနာအရိယာ အစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ